စကြမယ်နော်ဟလာ regret number 4ရောက်လာပြီနော် regret ဆိုတာနောင်တဟလာနော်နောင်တတရုပ်လို့ရေးမယ်ဆိုလို့ရှိရင်ဟိုးဟွေနော်ဟိုးဟွေနော်နောင်တရတယ်ပေါ့လေနံပါတ်4ရဲ့နောင်တကရာခိုင်နှုန်း83တော့လူကိုဟလာတွေ့ရှိရတယ်ဘာပြောလဲလို့ဆိုလို့ရှိရင်သူတို့ကငယ်ရွယ်တဲ့အချိန်မှာသူတို့ရဲ့အသက်မွေးဝမ်းကြောင်းရွေးတာကိုမှားယွင်းခဲ့တယ်ဆိုတော့နောင်တရခဲ့တယ်ပေါ့လေနော်83ရာခိုင်နှုန်းတော့လူငယ်ဒီ83ရာခိုင်နှုန်းတော့လူကားတဲ့သူတို့ငယ်ရွယ်တဲ့အချိန်မှာဟလာ profession ရွေးတာမှားသွားတယ်ပေါ့လေနော်ဒါဟုတ်တရုတ်လူဘလို့ရေးတယ်လို့ဆိုလို့ရှိရင်နင်ချင်းစွရှင်ချော့了选错了职业好喏给大叔第四楼里吧可能是东亚可能弄到路卡的路得记得看见了表人啊你弄的话人员骂多了 profession 员了骂多了你弄的员来骂多了到小级骂级呢第一代员的小了开了啊弄他压了不理喏年轻时年轻时选错了职业，然后职业是啥 ？profession。好比喏，年轻是啥？年月的钱。ငယ်တဲ့စစအချိန်เนาะငယ်ရွယ်တဲ့အချိန်မှာရွှင်ဆိုတာရွေးချယ်တာချော့ဆိုတာမှားတာเนาะလော်ဆိုတာမှားတွားတယ်ပေါ့เนาะငယ်ငယ်တုန်းကကျွန်တော်လမ်းရွေးမှားတွားတယ်เนาะလမ်းရွေးမှားလိမ့်မယ်မဟုတ်ဘူးလीဒါအသက်ကြီးမှပြောတဲ့စကားဦး職業ဆိုတာ profession เนาะ年轻时选错了职业给他说的可能是东亚开农农好了在街路啊都能大家的哈哈他是的不理那他是的看见了就能的是楼的我家的嘛就能是楼我下级来了是楼我下级来了的楼的对选的楼那那的户口选股的对的那职业股的对的เนาะดีดีดีနှလုံးတော့တွေ့ရပေါ့လीเนาะဒီတလုံးကရွှင်ရွှင်ကရွေးချယ်職業ဆိုလား profession เนาะတိပီပီเนาะ職業職業ကဲဒါဆိုဒီ職業ဥစ္စာကနောက်ဗီဒီယိုတစ်ပုတ်ဖွင့်ပြီးကျွန်တော်ပြောမယ်လीเนาะ6မျိုးရှိတယ်6မျိုးခွဲထားတယ်ပေါ့လीเนาะ profession อ่ะ6မျိုးခွဲထားတယ်အကြံမြင်ပေါ့တရှိလုံးဟလာဟိုရှိရှိတမျှတော့ profession တွေကိုခွဲခြမ်းစိတ်ဖျားမယ်ဆိုအမျိုးအစား6ခုထွက်လို့ရတယ်ဆိုတော့အကြောင်းကိုပြောရပေါ့လीဒါနောက်ဗီဒီယိုမှာပြောမယ်အခုဒီဟာရွှင်ရွေးချယ်တဲ့ဟာကိုပြောမယ်ရွေးချယ်တာနဲ့ပတ်သက်ပြီးတော့ဟလာနောက်ထပ်စလုံးလေးကြီးထွက်လာမယ်ဒါကိုရှေ့ထားပြီးတော့ဟလာကျွန်တော်တို့ကရွှင်ကိုရှေ့ထားပြီးတော့ဒါလေးတစ်ခုထည့်လိုက်မယ်ဒါလေးတစ်ခုထည့်လိုက်မယ်ဒါကဘာလို့ခေါ်လဲဆိုလို့ရှိရင်选举那 election 撇多一选举是啦 election 撇多一然后选举选择约啦举那库包了 election 给那的龙了那的龙啊选哪里的库贴了选择选择打把路口来说 select 撇多一 select 约了呗喏打 B 多一打四龙波布对不不喏选选个这库来说约起来了选举是 election 选择是路线 select 撇多一约了呗搞到不喏不要顾约来说选择那个话
ောက်ဖို့နေရာမှာပစ္စည်းအများကြီးထားထားပြီးတယ်ခင်ဗျားပေးရွေးတယ်ပေးရွေးတော့ဘယ်လိုပြောလဲဆိုလို့ရှင်ပေးရွေးမဲ့ပစ္စည်းတွေကိုပေးရွေးမဲ့အချက်လက်တွေကိုရွှင်ရှန့်လို့ခေါ်တယ်နော်ရွှင်ရှန့်ရွှဲမဲ့ဒါလည်းရွှဲမဲ့နော်ရှန့်ရွှင်ရှန့်လို့ခေါ်တယ်သူအတန်အတွက်ကရွှင်ရှန့်ရွှင်ရှန့်ကအင်္ဂလိပ်လို့ဆိုလို့ရှင် optionခင်ဗျားကိုပေးရွေးမယ်ဟလာ column လေးရှိတယ်เนาะဒါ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 ဆိုဟန်တော်များတယ်ဗောเนาะရွေးစရာအများရှိတယ်ဆိုဟန်တော်選項 option นี่အများရှိတယ်အဲ့ဟန်တော်選項ထဲမှာပါတခုရွေးထုတ်တယ်ဆိုလို့ရှင် 選擇一個 選擇ဆို select လို့လား一個ဟုတ်ပြီเนาะ選舉ဆိုလို့ရှင် election ဒါဆိုဒီစလုံးဒီစာကြောင်းလေးတူတူလေးထဲမှာရွှင်ဆိုလဲစကလုံးเนี่ยပတ်သက်ပြီးတော့3ခုထပ်မှတ်လို့ရပါပြီဗောလေ年輕時အသက်ငယ်တဲ့အချိန်မှာ選錯了職業 profession ရွေးမှားသွားတာရာခိုင်နှုန်း83ရှိတယ်ဗောလေကဲနောက်ဗီဒီယိုကျမှာဒီ6မျိုးကိုပြောပြမယ်เนาะဒီ職業6မျိုးကိုနောက်ဗီဒီယိုကျမှာပြောပြမယ်လीเนาะโอเค thank you